lamen nuin ba la yue kao pwe ma ro pi ke de 2010 yue kao pwe ro nga lo chu tin me pe mu sa ne twi ma pyatana ma shi aw lo chu tin pyin sin mu twi ne pwin lin myin ta mu twi shi aw lo saung tha de lo pi rong su yue kao pwe commission okkhata u tin yi ga voe ko pyo ba de aku yue kao pwe pyin sin saung ye mu twi ne patat lo yue kao pwe commission okkhata u tin yi ko voe yangon yong tawon gan dokin so win ga နေပြီးတော့ပြည်အောင်စုရွေးကောက်ပွဲကော်မရှင်ရုံးချုပ်မှာတွားရောက်တွေ့ဆုံပြီးတည်ထောင်မေးမြန်းထားတာကိုနားဆင်နိုင်ပါတယ်ဟုတ်ကဲ့ပါကာတာစင်တာကနေပြီးတော့ဒီပြီးခဲ့တဲ့ဩဂတ်လ16ရက်နေ့ကနေပြီးတော့ဒုတိယအကြိမ်အစည်းအဝေးခန်းစားပေါ့လေဒီရွေးကောက်ပွဲအခြေအနေရွေးကောက်ပွဲကော်မရှင်ကိုသူအကြံပြုတဲ့အနေနဲ့အကြံပြုချက်ပါသူရဲ့အစည်းအဝေးခန်းစားထဲမှာဒီရွေးကောက်ပွဲကော်မရှင်ကိုအဓိကအကြံပြုတဲ့အချက်6ချက်ပါပါတယ်6ချက်အကြံပြုရတော့ကြည့်လိုက်လို့ရှိရင်တော့သူကတော့သတင်းချက်လက်တွေဖြန့်ဖြူးဖို့ဟိုဒီမေတ္တာရှင်နေပြည်သူလူထုသိအောင်ဒီမဲပေမှုမဲပေနည်းစနစ်ကိုသတင်းမှန်ကန်စွာထုတ်ပြန်ဖို့လို့ဟိုပွင့်လင်းမြင်သာမှုအစုံပါတော့ပေါ့လေဒါပေမဲ့အဲ့ထဲမှာတခုဒီကြိုတင်မဲကိစ္စလေးကိုသူကဟိုထည့်ပြီးရေးထားပါတယ်အဲ့တော့ကြိုတင်မဲဆိုတဲ့နေရာမှာလေကြိုတင်မဲလို့ပြောရတဲ့နည်းလူတွေကတော်တော်လေးပုံဝင်မကြကြပါဘူးဘာလို့လဲကြိုတင်မဲဆိုတော့ဒါမဲခိုးတော့မဲလိန်တော့မှာပဲသူထင်ကြတာပေါ့နော်ဘာလို့အထူးသဖြင့်ကြိုတင်မဲပေးကြရတဲ့လူကလည်းစစ်တပ်ကလည်းတပ်မတော်ကမိသားစုတွေတိုင်းရင်းမိသားစုတွေပါမယ်နော်တင်နန်းတက်နေတဲ့လူတွေပါမယ်ခရီးယူသွားနေတဲ့လူတွေပါမယ်ပေါ့ဆိုတော့အထူးသဖြင့်ဟိုစစ်တပ်ကိုအမြင်မကြည့်ခြင်းနဲ့ခေရောက်နေတဲ့အခါကျတော့ဟာစစ်တပ်ထဲမှာကြိုတင်မဲပေးမယ်ဆိုတာနဲ့တင်ကိုတော်တော်များများပုံဝင်မကြကြဘူးပေါ့လေအဲ့တော့အဲ့ဒီကြိုတင်မဲပေးတဲ့နေရာမှာရောဒီနိုင်ငံတကာကဲခတ်လေးလာရေးအဖွဲ့တွေဒီပြည်တွင်းကဲခတ်လေးလာရေးအဖွဲ့တွေနေနေရောတွားပြီးတော့ကြည့်ရှုလို့ရပါလားရှင်ဟိုကြိုတင်မဲနဲ့ပတ်သက်လို့တော့လေဟိုဟိုဂဲမမှုရဲ့စံတန်ငယ်လို့ဖြစ်နေတာပါတကယ်တကယ်တော့အကြောက်နေတဲ့သဘောပေါ့ဆိုးရိမ်တဲ့သဘောဒါဖြစ်နေတာပါအဲကျွန်တော်လည်းပဲ2010ပေါ့လေရေကောက်ပွဲပြီးတော့ကျူတင်မဲနဲ့ပတ်သက်လို့ပြန်လေ့လာပါတယ်နော်ကျူတင်မဲအနေဆုံးတစ်ယောက်ရှိတယ်ဘယ်နှမဲနဲ့အနေဆုံးဖြစ်သွားလဲအဲပြီးမဲ့ဘယ်လောက်ရလဲကျူတင်မဲဘယ်လောက်ထွက်ကြောင်းနိုင်ရတယ်ကျွန်တော်ပေါ့ပြန်သုံးသပ်ပါတယ်သုံးသပ်ပြီးကျူတင်မဲပြီးရဲ့ဘယ်သူလဲမိတဲ့အခါကျတော့ခုနပြောသလိုပဲဟိုတက်မတော်ကရေးတဲ့သက်သက်ခုပေါ့အဲကျန်တဲ့လူအများကြီးပါပဲဆိုလို့ရှိရင်လုံဖြစ်နေတဲ့သဘောအချိန်တုန်းကတော့လေဒါတော့ဖြစ်သွားတာပါနော်တော်မစတမရောကြီးတက်တယ်လည်းမဟုတ်ပါဘူးတချို့ဆိုရင်သုံးကနန်းတိချဲသွားတယ်ကျွတ်တမဲလေးရှိပါတယ်အဲဒေါ်လေးစဉ်းစားကြရလေးရှိပါတယ်အကြောင်းလည်းတော့မတော့ဒါဒီအကုန်ကျွန်တော်မေ့ထားပါတယ်အဲဒီပုံမှာပဲကျွန်တော်သင်ခန်းစာယူပါတယ်ဒါဒီမဖြစ်အောင်လို့လုပ်မလဲဆိုတော့အချက်ကတက်ကတော့ဥပဒေခိုင်ခိုင်မာမာဖြစ်ဖို့လိုတယ်ဥပဒေတိကျခိုင်မာဖြစ်ဖို့လိုတယ်ရှင်းရှင်းလင်းဖြစ်ဖို့လိုတယ်အပွဲလေးနဲ့သာရှိဖို့လိုတယ်အဲတော့ကျွန်တော်ကဥပဒေကိုအကုန်လုံးဥပဒေကတော့လွတ်တော်လွတ်တာပေါ့လေအဲ့ဘုံကပြတ်ထန်းတတ်တဲ့ဥပဒေကကျွန်တော်လွတ်တာအခုမြတ်ပါပါဖတ်ပြီးတော့ရှင်းအောင်ထင်လင်းမြင်လာအောင်ဒါတွေကျွန်တော်ခိုင်ခိုင်မာဖြစ်အောင်ဒါတွေအကုန်လုံးပြန်ရေးပါတယ်ရေးပြီးတော့ကျွန်တော်ပါတီတွေဆက်ဆွေးချပြပါတယ်ဒီ feedback တွေယူပြီးတော့ကျွန်တော်ပြန်ပြရတာပြင်ပြီးရလွတ်တော်တင်ပြပြီးတော့ပြန်ပါတာကျွန်တော်တော့ new တွေပြင်ပါတယ်အဲ new တွေမှာတော့ရှင်းရှင်းလင်းလင်းရှိပါတယ်ဟိုသူဘာမှမေးစရာမလိုပါဘူးဥမာကျူတင်မဲဆိုနှစ်မျိုးရှိတာပါတကယ်မဲဆန္ဒနဲ့အတွေ့မှရှိတော့ကျူတင်မဲအဲသူကဖျားလို့နာလို့နော်မလာနိုင်ဘူးဆိုအိမ်ကိုသွားတော့ကျွတ်တယ်မဲ့တောင်းပါတယ်ဒါဆိုကျွတ်တယ်မဲ့ပြီးတဲ့ site တဲ့မျိုးနဲ့တဲ့အဲ့လိုသွားတောင်းတဲ့အချိန်မှာသွားဘလူတယ်ဆိုတော့ရက်ကွက်နဲ့ကြောက်ရှုကွန်ပျူတာပုံကသွားတယ်သို့သော်လည်းခုနကပြောမေးရကူစရယ်လို့အဲလေးလား observer လို့လိုက်သွားလို့ရပါတယ်ကြည့်လို့ရပါတယ်နော်နောက်တစ်ခုကဘာလဲဆိုတော့အလုပ်ရှိတဲ့အတွက်ကြောင့်ကြီးသွားမယ်ဟိုမှာကျွန်တော်ဆိုရင်ကဲအဲမန်လေးမှာတာဝန်ကြရတယ်ဆိုကျွန်တော်ဒီခုဟိုဖွဲ့တော်တယောက်နေတယ်ဆိုရေကောက်ပွဲမတိုင်ခင်ပါကြမဲပြီးမန္လီမှာသွားပြီးတော့ရေကောက်ပွဲကြည့်ကြမယ်ဆိုတော့သူကကျူတင်မဲ့ဆိုပြီးသွားတယ်သူတော်ဝင်နဲ့ဖြီးသွားဖို့ရှိတယ်ရှိတယ်ဒါရင်လည်းပဲသူကကြတော့သူနေကောင်းတယ်ကြောင်းရက်ကွက်နဲ့ကြောက်စုကွန်ရှင်ဖို့ကရုံးမှာလာမဲ့ပြီးရတယ်အဲဒီနေရာမှာလည်းကျွန်တော်စောင့်ကြည့်နေလို့ရပါတယ်ပြီးရင်အဲ့အရာဘယ်လိုမဲ့ပြီးတယ်ဆိုတော့ပုံစံ73ဆိုတော့ကျွန်တော်မှတ်တမ်းနေတာပါဘယ်နေရာမဲ့ပြီးတယ်ဆိုတော့ကျွန်တော်ရှိပြီးသားပါအဲ့ဒီကျူတင်မဲ့ဘုန်းကြီးကဘယ်ချိန်မှအဲ့လဲဆိုတော့ရေကောက်ပွဲနေ့မနေ့6လရက်ထိုးနေပြန်တယ်ဘသူတွေမဲပြီးတယ်ဆိုတော့စင်းနဲ့မဲဘုံမဲဘုံအားပါတယ်ရက်ကွက်ကြည့်အောင်ဥစုကွန်ပျူတာဖော်ပဲဥက္ကဋ္ဌမဲဘုံအားပါတယ်အဲ့မဲဘုံကသူ့မှာ200ရောက်ပါတယ်နော်တစ်စောင်းသူတို့ထိုးနေပုံ73ပေါ့ဘသူတွေမဲပြီးခဲ့တဲ့စင်းတစ်စောင်းသူထိန်းလိုက်ပါတိန်းထားလိုက်ပါတစ်စောင်းမဲဘုံရှိမှကတ်လိုက်ပါတယ်ကျွတ်တယ်မဲဘယ်နှယောက်ရှိတယ်သူတခါလည်းသိသွားတယ်ဘလူးအကုန်လုံးသိတယ်ဒီမှာကင်မရာနဲ့တပုတ်ရိုက်တာတပုတ်မှတမ်းလည်းရှိတယ်စပီးလို့ရှိရင်ကျွန်တော်ရေကောက်ပဲစားပါချော်ရဲစားမဲပြီးကြတယ်ကျန်နေလေးလိုက်ဆိုမဲပြည့်မဲ့လူမရှိဘူးဆိုမဲအောင်ပြေးပါတယ်အဲ့ဒီအချိန်မှာဘယ်မဲကစာကြီးလဲဆိုချိုးတမဲကစာကြီးလားအဲ့ကြဖွင့်ဖောက်လိုက်တယ်
ဥမကတ်ထတာရွတ်တရားဒီမှာတရားထွက်တာပြီးပြီလေအဲ့ဒါကောင်းလို့ဘလူဘလမဲရတဲ့ဆိုတော့ကျွန်တော်ပတ်တန်းနေတာပဲဒီကပူလာကြလည်းမရှိပါဘူးဟိုတော့ကချက်နေတာဟာပြောတာဟိုချင်းမီနဲ့ဟိုကိုစလေတူးဆိုကျွန်တော်ဘလူပြောလဲဆိုတော့ဟိုရည်နဲ့ကျွန်တော်တော့စိတ်ပြတ်သွားပြီလေညမအိတ်တုံးထင်တော့ကျွန်တော်နိုင်နေသေးတယ်အဲ့မနေ့မိုးလင်းကကျော်ရှုံးသွားပြီ။ဟာမဖြစ်တာလေကျူတင်မဲတရားတော့ကျွန်တော်ရှုံးခဲ့တယ်ဆို။ကျုံးလက်ထက်ကလို့မဖြစ်စီရပါဘူး။ဒါတော့ကတော့မဲဆန္ဒနဲ့အတွင်းမှာရှိတယ်။ဟာဘသူတွေပေးတယ်ဆိုတာသိတယ်။ကောင်းလို့တယ်ဒီတဲ့ပူဇော်မရှိဘူး။နောက်လာတာမရှိဘူး။တော့ကရခုနပြောသူတိုင်းပြည်ထဲမှာပဲတင်သားသွားတက်နေတယ်ဆိုတဲ့ပုံပုံတွေ။ခုနပြောတောက်လို့ပဲရှည်ရမ်းသွား။တလုံးလည်းပဲရှည်ရမ်းမဖြစ်ပါဘူး။အခုဆိုပူနေပါအနေချင်းပါပဲ။အဲ့အဲ့လိုမျိုးဆိုရင်ကျွန်တော်တို့ကဒါပုံစံ15နဲ့သူ့ကိုကျွန်တော်တော့လက်မှတ်ပြပါတယ်။အဲ့ဒါလည်းကျွန်တော်စဉ်းရှိပါတယ်။အဲထို့တူပဲနိုင်ငံနိုင်ငံမှာတောင်းနေတဲ့ကျွန်တော်တို့တည်ဝင်သွားသူတွေပုံကိုယ်တွေလည်း15နဲ့တောင်းထားပါတယ်။ဒါကကျွန်တော်စီကစဉ်းရှိပါတယ်။အဲ့တော့ကျွန်တော်သူ့မဲ့လက်မှတ်ပို့ထားတယ်။သူ့ချက်မဲ့လက်မှတ်ပြန်လာတယ်။ဘယ်တိုင်းပြန်နေဘယ်လိုကြီးဆိုလဲ list ကရှိပြီးသားပါ။အဲ့ဒါတွေကတော့သူကတော့မြို့နယ်ပို့လိုက်တဲ့မြို့နယ်ရောက်ပါတယ်။မြို့နယ်ရောက်တဲ့အခါကျမြို့နယ်မှာရှိတဲ့မဲပုံကအဲ့ရေကောက်ပွင့်နေမဲယုံပိတ်မဲ့ချင်း၄နိုင်မှသူရှိပါတယ်။ဒီပြင်အလာကုတော်ပုံစံ73နဲ့မဲကျွတင်ရမပြေတာဘယ်နှယောက် list ကပေါ်ပြီးသားပါအခုရည်သားရလို့ရှိရင်အလာဟိုမှာ1000ရှိရင်ဒီမှာ1000ပဲရှိရမှာ1000ရည်ပြီးတော့အချိုးကြဘလို့မဲရတယ်ဆိုတော့ကျွန်တော်ကတ်ထားလိုက်ပါအဲ့နောက်ပိုင်းမှာလာတဲ့မဲရတော့ကျွန်တော်ကပြင်မဲပြောပါဟိုတော့လူပုံနဲ့မြင်တာမရှိတဲ့ကြောင့်ခါတဲ့ဒါပြောနေတာကျွန်တော်လက်ထက်မှာမရှိပါဘူးအဲကျင်းချင်းနဲ့ကျွန်တော်ဟိုကျွန်တော်ဘက်ကအမခံတဲ့သဘောသက်သေဖြစ်ပြောမယ်ဆိုတော့ဆက်နေကျွန်တော်ရေကောင်းပါဒီပြဿနာမရှိဘဲနဲ့ကျွန်တော်2010ကျွန်တော်ပြင်ထားတာပါအဲ့တော့ပွင့်လင်းမြင်သာမှုရှိပါတယ်နည်းရှိပါတယ်စီအောင်လှုပ်ထားတဲ့ကြောင့်လှုပ်လို့လည်းမရပါဘူးเนาะအဲ့ကြောင့်အဲဒီ2015မှာတော့ကျွတ်တင်မဲကကျွန်တော်တည်းသိပြဿနာရှိနိုင်ကြအကြောင်းမရှိဘူးလို့ကျွန်တော်ပဲမြင်ပါတယ်ရေကောင်းပွဲကော်မရှင်ဥက္ကဋ္ဌဦးတင်ရေကို VOA ရဲ့ရန်ကုန်ရုံးခွဲတာဝန်ခံဒေါက်ခင်ဆိုဝင်းကတီးတန့်တွေ့ဆုံမေးမြန်းထားတာကိုနားဆင်ခဲ့ရတာပါ